Setaga arma ana tenyu bi ocho pu joza negera. Achengala apien tene jola gebi pipe me. Manele myoga ni aro troye ocho muku lemakan me. Sale dolan ni jase pipare. Manele myoma piduluye nyanyanzoa sana piamuriku. Setaga yeye sese jampe pukwane bi me. Pioja sana piabwe rigaro nizin pulunize pipi. Dudu pomu pawela na me nilanwe ne. Dudu type beri ku, sih mienten tua melu. Manele piaca tapi kongsong, kutuya awak piac sulai bi. Pidur ye nene le, pomo pubang pawen pebu down sulai pare. Di ni ka, apa main tapi dia, alat tapi type beri tu, maka aku kau no. Jeneru nyonya nyonya thare, nine nine t, tak fuku ya, ya main sulai jeneru ma, cuma aje, jeneru di ni ma apa sih? Alat jeneru awak main sulai segle sih. Jauh naya mesuhe segelasi. Atau, tapi time gue ni mama kata, acha, jauh time ni bawa no jauh ni level ni mesti bawa. Selain itu jauh dulu bawa ni yang tapi de, sebelum dulu tu kan ni di dolar ni bawa thare ajaran jauh tapi de mah, oh jauh ni ni, musim sana thare nilai le tapi mesti bawa. Selain itu le mien mesti bawa. Ini cincang dulu jauh cap jalan. ลูรูอะไรกูว่างเปล่าไม่ไปบุตรทักยิ่งใจกันแบบยากเลยแต่เนี่ยตัวพี่ดูรูอย่างนี่แหละมีส่งสั่งจมูกเจ้าสกังสีอะไรสิเชิงที่ตัวอย่างโอโชยยันยาริกูเล็บปั้นในบุตรจูซานี่อะเซ็ปชิบาร์เลยแต่พ่อมาเลยสกังสีกูตอนนี้เรื่องลูรูอย่างแล้วนักการคุกันสกับปูบีจิมาลานี่บาร์เลยแล้วนักการตอนนี้ลงนี่เรื่องลุงเอรีนี่เนี่ยจงนี่อะไรแค่เคอรี่กูเลยแม้ในเรื่องพี่ดูกาวยแต่ มันเลยปีเดียวเปียกเขาต้องพิจารณาคาก็คุลูพิจารณาไปเลยอเมริกาสโนกูบายสิบวันเลยไม่ใช่กูบายงงงเลยไม่ใช่ด้วยปีเดียวลูรูลูด้านเนี่ยแต่สานะยิ่งขับมาไปจันโรสานต้องนี่อะไรด้วยแต่การเลี้ยงใจจันโรอาหารพี่ของสานะชิ้นมีอยู่เลยไม่ใช่บ่าวแต่การเลี้ยงใจเลยจันโรเสียชาเลยจ้าตัวเอเชียน่าอยู่อะไรชิ้นมีอยู่เลยไม่ใช่บ่าวโอ้แต่การเลี้ยงใจจันโรบลาวดีสูงตัวเนี่ยต้องยังลาวดีจันโรไม่อยากไปเนี่ย จันโรดีแข่งดุริยะแล้วกันเนี่ยจันโรดับเบิลยาล้วนอะไรชิ้นนี้ส่วนจันโรยูจีโดนอะไรมาอะไรเยสัยอะไรตะเคียนบ้านตะการเลยลูกชิ้นนี้มีจงเนี่ยชิ้นนี้มีอะไรมาหรอมาจันโรกูยี่ดาวน์เสียลูกไม่ใช่เด็กชิ้นนี้ที่จันโรจงเงียบมาเลยเพราะฉะนั้นลูกมีโอกาสเกี่ยงยังไงเนี่ยชิ้นนี้มีอะไรกันจันโรก็อาณาเชื่อมีเบียดโดนอะไรพี่เด็กโดนจับมือปีดูตีอะไรงะแต่ลูกอาบ้องส่งกันปุ้งซะมีมีเนี่ยโดนอะไรอยู่จันโรบ้าวเองปีจ้าบ้าลูก
အခု2022ခုနှစ်အတွင်းမှာလူထုပါဝင်နိုင်မဲ့နည်းလမ်းတွေနဲ့ဆရာနာရှင်ဆန့်ကျင်တဲ့လှုပ်ရှားမှုတွေကိုပုံမှန်လှုပ်ဆောင်သွားမှာဖြစ်တယ်လို့ပြည်သူလူထုအနေနဲ့ကလည်းအဆုံးဖြတ်တစ်ခုဖြစ်လာစေမဲ့လက်နက်ကင်တော်လှန်ရေးကိုပုံမှန်ဝန်းရံကြဖို့လည်းလိုအပ်တယ်လို့ကိုတူရအောင်ကဆိုပါတယ်။စက်တစ်လူထုတော်လှန်ရေးကခေတ်ဆက်ဆက်သမိုင်းဆက်ဆက်ကအနာသိမှုနဲ့မတူတဲ့အချက်တွေအင်တန်များပါတယ်လို့အဲ့တော့ကျွန်တော်ဒီကာလမှာလည်းကျွန်တော်တို့NGC လိုမျိုးနိုင်ငံတော်တိုင်းဝန်ကကောင်စီလိုမျိုးလည်းပေါ်လာတယ်ကျွန်တော် NGO အစိုးရလည်းပေါ်လာတယ်အဲဘာလဲဆိုဒီတော်လည်းညွှန်တော်လည်းကကျွန်တော်တို့အားလုံးဟိုတူတူကပူပေါင်းနဲ့ဒီတော်လည်းလို့ပြောအားလုံးဆိုတော့ကျွန်တော်ဘာလဲပေါ့အဲ့တော့တိုင်းသားမျိုးစုံတွေရောကျွန်တော်တို့ဒီလူတို့ပေါ့ပေါ့နော်အင်တာမှာတက်တက်ကြွကြွပါဝင်နေကျွန်တော်တို့ဒီတော်လည်းရဲ့အားပါချက်တစ်ခုပေါ့နော်ကျွန်တော်တို့ဒါကြည့်ပါကျွန်တော်တနည်းပြည့်ရဲ့ဒီလူတို့ကဘယ်ပုံမှာရော့သွားတဲ့ရှုံးမရှိဘူးเนาะကျွန်တော်မရှုံးကျွန်တော်နိုင်ကိုနိုင်ရမယ်ဆိုတဲ့စိတ်တွေနဲ့ကျွန်တော်အနေနဲ့လုပ်နေတဲ့အာသာချက်တွေရောဒီပြုတ်ဒီနေ့ဒီချိန်ဒီစဉ်တော့ခုခံစစ်ကနေပြောကျွန်တော်တိုက်စစ်မြင့်မဲ့အချိန်မျိုးဒီနေ့ဒီချိန်ဒီရောက်လာရောမြေပြင်တပိတ်တွေရောပြီးရင် CDM လို့လှောက်ရှားမှုတွေရောတနည်းပြည့်ရဲ့ဒီခက်ခဲပါတဲ့ကြံတတ်ပါတဲ့ဒါကျွန်တော်ရဲ့အာသာချက်ပဲအဲ့တော့ကျွန်တော်ဘယ်လိုအရာတွေဆက်ပြီးတော့ကျွန်တော်အနေနဲ့အားဖြစ်ရမယ်ဆိုတော့ကျွန်တော်နောက်ဆုံးအဆုံးဖြတ်တစ်ခုဖြစ်တဲ့လက်လက်ကင်တော်လှန်မှုလမ်းစဉ်ကိုပေါ့ဆက်ပြီးတော့ဒီထက်မကဝေးရမှုအတွက်လိုအပ်တယ်လို့မြင်ပါတယ်ဖြတ်ပြီးတော့လည်းဒါကျွန်တော်အဆုံးဖြတ်ဖြစ်တဲ့အတွက်လက်လက်ကင်ခုခံစင်မှာဟိုကျွန်တော်ဆက်ပြီးတော့လည်းလှူချပါတန်းချပါပြီးတော့ကျွန်တော်တက်နိုင်တဲ့ဘက်ကနေကိုယ်စွမ်းဉာဏ်စွမ်းရှိသလားကိုပါအဲ့ဒါကိုကျွန်တော်အနေနဲ့အားဖြစ်ရမယ်လို့မြင်တယ်ဒီနေ့ဒီချိန်ထိတေးကြတဲ့ဒီနေ့ဒီချိန်ထိစစ်ကောင်စီကကျွန်တော်တို့လုံးဝအုပ်ချုပ်မရသေးပါဘူးခင်ဗျာ
ပြည်သူလူလူနေနဲ့တော်လန်ရေးမှာသူရေးသွားမှာကိုစိုးရင်တဲ့အတွက်မန္တလေးမြို့တပိတ်တိုက်ပွဲတွေကိုလူငယ်တွေကအသက်နဲ့ရင်ပြီးတော့နေစဉ်မပြတ်ပုံစံမျိုးစုံနဲ့ပြုလုပ်နေခဲ့တာလို့လဲတပိတ်မှာပါဝင်တဲ့လူငယ်တွေကပြောပါတယ်အကြောက်တရားတွေနဲ့ရှင်သန်တရားတွေမျိုးဆက်ကိုသူတို့ကနောက်ဆုံးဖြစ်ရမယ်ဆိုပြီးဒီနေ့ထဲမှာသူတို့အောင်ပွဲရရမယ်လို့လဲလူငယ်တွေကကြုံဝါထားပါတယ်ခင်ဗျာ